ားလုံးမင်္ဂလာပါမျိုးတို့ဘုရားခင်ကျေးဇူးတော်ကြီးမားနဲ့နော်ဟာလေလုယာဟာလေလုယာဒီနေ့ဘုရားခင်အမတန်မှတာယာလှပတဲ့နေရာလေးမှာဘုရားခင်ပို့ဆောင်ထားတယ်နော်ဒီနေ့ဒီမှာအမတန်လှပတဲ့နော်အရာဟာလေလုယာဟာလေလုယာမင်္ဂလာပါမင်္ဂလာပါမျိုးတို့ Okay နော်ဆရာတစ်ချက်လေးနောက်ဘက်တော့သွားမယ်နော်ဆိုတော့ဒီနေ့ပြီးခဲ့တဲ့ဘက်ကဆရာပြောခဲ့ပြီနော်အာမုတ်ကြောင့်အာမုတ်ထဲမှာနော်ဘာဖြစ်လဲအာမုတ်ထဲမှာဘုရားခင်ဘာပြောလဲยาพระภิกษุပြောတာလည်းအရာတွေများစွာရှိတယ်ဟုတ်ပြီเนาะအမိုးတော့ဘုရားသခင်ဘာပြောလဲအဓိကเนาะဘုရားသခင်ဘာလို့မလဲတဲတော့တဲတော့တဲတော့ဘုရားသခင်တဲတော့ဘုရားသခင်ဘာလို့လဲဘုရားသခင်တဲတော့ပြန်ဆောက်မယ်เนาะဆိုတော့ဒီဟာလေးကအထူးပဲရေးကြီးတယ်เนาะအမိုးခန်းကြီး9ငယ်7နှစ်မှာเนาะအမိုးခန်းကြီး9ငယ်7နှစ်မှာဟုတ်ပြီเนาะလဲလေးရှိတော့ဒါဝိဒ်တဲတော့ထိုကာလ၌ငါတိဆောက်ပြန်မြည်တဲ့เนาะဆိုတော့အကွဲအများကိုဆေးဆက်မြည်ပြိုပြက်အများကိုလည်းပြုတ်ပြင်ပြီးလင်ဘာဖြစ်လဲထိုတဲကိုရှေးကာလ၌ရှိသကဲ့သို့မတ်စီပြန်မြည်ဟုဤမှုရာကိုစီရင်တော်မူသောထာဝရဘုရား၏ပြတဲ့ရှိသည်တဲ့ဆိုတော့ထိုတဲကိုသူကဘာပြောလဲအဲပြုတ်ပြည့်ရာများကိုတဲ့ပြင်မဲတဲ့ထိုတဲကိုလည်းရှေးကာလ၌ရှိသကဲ့သို့မတ်စီမဲဆိုတော့အရင်တော့ကတဲတော်ကိုဆရာပြောပြမယ်နော်အရင်တော့ကတဲတော်ကိုဘုရားသခင်ကဘာမှလို့လဲဆိုတော့နော်တဲတော်ကဘုရား sorry ဘုရားကိုကိုးကွယ်တဲ့အခါမှာကျောင်းဘာလဲတဲတော်တွေမှာကိုးကွယ်တယ်ဟုတ်ပြီနော်။ကျောင်းတော်တော်များများဆရာကြီးလည်းပြောတယ်တဲတော်အကြောင်းကိုရှင်းကြတဲ့ဆရာကြီးအများကြီးရှိတယ်ဟုတ်ပြီနော်။အထူးပဲရေးကြည့်တယ်ဒါပေမဲ့ဓမ္မဟောင်းကာလာတော့ဟာတဲတော်တဲမှာဘုရားကိုဝတ်ပြုရတယ်ကိုးကွယ်ရတယ်နော်ပူဇော်ရတယ်ပူဇော်စကားတွေနဲ့ဟုတ်ပြီနော်။ဆိုတော့အဲ့မှာတဲတော်မှာဒါအားလုံးသိပြီးပါပြီနော်။ယုံကြည်သူတော်များများတဲတော်အကြောင်းကိုသိတယ်နော်။ဆိုတော့အထူးဖြင့်ဘုရားသခင်ကဘာဖြစ်လဲပျို့ပြက်နေတဲ့တဲတော်ဘာဖြစ်ပြန်ပြီးတော့ပြင်မယ်ဆိုတော့ဒါလေးကိုဘုရားခင်ဒီနေ့ပြန်ပြောခိုင်းရယ်နော်ဆော့တဲတော်လို့ပြောတဲ့ခါမှာဆရာပြီးခဲ့ပါလေနည်းနည်းပြောခဲ့ပြီဘယ်တဲကိုပြင်မှာဒီတဲကိုပြင်မှာဒီဒီခါကျဒီတဲကိုပြင်မှာဒီမှာဘုရားခင်ကျင်းမှုတဲ့တဲဟုတ်ပြီနော်ဆော့အထူးသဖြင့်ဘုရားခင်ဒီထဲမှာကျွန်တော်ဒီထဲမှာသူလှုပ်ချင်တယ်ဒါကြောင့်မလို့ဗိမာန်တော်ဖြတ်ခိုင်းတယ်နော်ယောဟန်နှစ်ထဲမှာလူတွေစောက်တဲ့ဗိမာန်တော်ကိုယူရလူတွေ46နှစ်ပတ်လုံးတိစောက်ထားတဲ့ဗိမာန်တော်ဘုရားဘာလို့ခိုင်းလဲဖြိုဖြတ်ခိုင်းတယ်ဖြိုဖြတ်ခိုင်းပြီးတော့ဘာလို့ခိုင်းလဲမိမိကိုဒီဟူသောဗိမာန်တော်ဒီနေ့တနည်းအားဖြင့်ပြောရင်အရင်တော့ဘုရားကိုဝတ်ပြုကိုးကွယ်တာဘယ်မှာကိုးကွယ်ကြလဲတဲတော်တွေမှာကိုးကွယ်တယ်ဟုတ်ပြီနော်တဲတော်တွေမှာကိုးကွယ်တယ်ဒါပေမဲ့ဒီဘက်ဒါအဲ့ဒါကဘာဖြစ်လဲမောရှေဟုတ်ပြီနော်တမဟောင်းကာလာပြညတ်တော်ကာလာမှာတဲတော်တွေမှာကိုးကွယ်တယ်ဒီဘက်ဂျေဇုတော်ကာလာရောက်လာတဲ့ခါမှာနော်တမန်တော်ခေတ်ကရောက်လာတယ်တမန်တော်ရောက်လာပြီးတဲ့ခါမှာနော်အသင်းတော်ဆိုပေါ်လာတယ်ဟုတ်ပြီဒါပေမဲ့ဒီနေ့ဘုရားသခင်ကအသင်းတော်တွေကိုကြည့်တဲ့ခါမှာဘုရားသခင်အသင်းတော်တွေကိုအယံစိတ်ပြက်တယ်နော်အခုလူတွေစောက်တဲ့အသင်းတော်တော်များများအခုအသင်းတော်တွေထဲမှာဝိညာဉ်တွေများစွာကဘာဖြစ်နေသေနေကြတယ်ဟုတ်ပြီနော်အခုအထူးဒီနေ့ခေတ်ပေါ့ကျွန်တော်ဒီနေ့ခေတ်ကာလမှာအသင်းတော်တွေထဲမှာဝိညာဉ်တွေများစွာသေနေကြတယ်ဘာလို့သေနေလဲဆိုတော့ဝိညာဉ်တွေကအလုံးမလုံးနော်ဒီဖျားကြောင်းထဲမှာပဲထိုင်ပြီးတော့နော်တပတ်ပတ်လာပြီးတော့ဟိုဝါရှစ်လုပ်သလိုလုံးမလုပ်သလိုလုံးရောဟိုဘာတကယ်ပဲဝါရှစ်လုပ်နေရလားဆိုတော့လဲလုပ်သလိုလိုပဲမလုပ်လားဆိုတော့လဲမလုပ်သလိုလဲမဟုတ်ပြန်ဘူးတော်တကယ်အခုခေတ်ကတကယ်မမဆောင်းလို့ပဲနော်ဆိုတော့ဗိမာန်တော်တော့ရောက်တယ်ဒါပေမဲ့ဖျားနဲ့တွေ့လာမတွေ့ဘူးနော် worship လုပ်တယ်တကယ်ချီးမွမ်းကိုးကွယ်ခြင်းတွေဖြစ်လာတယ်ကိုးကွယ်ခြင်းလည်းမမြောက်ဘူးဟုတ်ပြီနော်ဆိုတော့ထုံနှန်းစင်လာမိယိုးပလာထုံနှန်းစင်လာရလုံနေတဲ့ပုံစံမျိုးနဲ့စန်းတီးဆိုဖျားချောင်းသွားမှဆိုသွားကြတယ်ဒါပေမဲ့ဖျားနဲ့သက်တဲ့ချီးမွမ်းကိုးကွယ်ခြင်းမရှိဘူးမဖြစ်ဘူးဘာဖြစ်လို့လဲဘာလို့မဖြစ်လဲအထက်မှာဘာမှမရှိဘူးမှတ်တာပါတရားလို့ဘုရားသခင်ကဘာပြောလဲငါရဲ့တဲတော်ငါပြန်တီဆောက်မယ်ဘာကိုဘုရားပြောလဲဆိုတော့ဒီနေ့ဒါလေးကိုပြန်ဆင်ခြင်တဲ့အခါမှာဘုရားသခင်ဒါလေးနဲ့ပြန်စကားပြောလို့ပါနော်ဆရာကဒါမပြောတော့ပြီးခဲ့ပြီဒါပေမဲ့ဒီနေ့ဘုရားဘာပြန်ပြောလဲဆိုတော့ငါဘာလဲဒါဝိဒ်တဲတော်ငါပြန်တီဆောက်မယ်အကွဲအများကိုစေ့ဆက်မယ်အကွဲနေတယ်ဘာလို့အကွဲနေတယ်ဒီနေ့အသင်းတော်တွေမှာအများကြီးပဲအကွဲခြင်းနေဟာโอเคတချို့ကကွဲကိုသွားပြီတချို့ကအက်ပဲအက်နေသေးတယ်ကွဲကနေပြီတဲတဲလေးနောက်တချို့ကတဲတဲလေးတချို့ကတော့ကွဲသွားကြပြီအက်ကွဲကုန်ပြီရောပြီနော်ဆိုတော့ပြီးတော့နောက်တစ်ခုဘာဖြစ်လာလဲတချို့ကတော့ပျက်စီးသွားပြီနော်အသင်းတော်ကပျက်စီးသွားတယ်ပျက်စီးသွားရဆိုပါတယ်တချို့ကဖျားကိုကြောခိုင်းသွားတဲ့လူအများကြီးဖြစ်သွားပြီတချို့ဗိမာန်တော်ကိုမလာခြင်းတဲ့လူအများကြီးပဲဒီနေ့နော်ပြောမယ်ဆိုကျွန်တော်တနည်းအားပြောရင်ဖျားเจ้าကိုမလာခြင်းတဲ့လူအများကြီးပဲဘာဖြစ်လို့လဲဖျားเจ้าနဲ့မှဖျားမှမရှိတာဘာလို့နေလဲဆိုတော့မ
มีโอปลาทุ่งนาสินายาฮะล่ะจังหวัดไปพัดแม่หัวพัดแม่ดีก็อลุงวิเข้าแม่จอนยาใหญ่จอนยาแม่แต่ชิ้นนี้สมัยแต่ที่ขันยาปีนเลยปีเลยมาปีนเลยมาเบบูปีน่าสงบไปเลยนกบ้าดอกก็สูบีโดตียาไปหอบีเปียโนไปโดลูเรเตอร์บ้ามาลืมเอาชิมชิวบ้ามาเปียงเลยจะไม่ชิวเบเบบัวมาเลยไม่ยาวตัวโอเคแต่ข้าลาเลยนัทเอาเนื้อเสร็จเลยดีบัวไปนัทเอาเนื้อเสร็จเลยดีบัวไปนัทเอาเนื้อเสร็จเลยดีบัวไปดีบัวมาไปชิมตัวเดียวชัวปูบีโดจ้าเส้นตัวอะไรสิโอเคสรุปมีอะไรตัวดูเรียจ้าเส้นกูมีบ้าบลูจ้าเส้นเลยบ้าบลูจ้าเส้นเลยบ้ามาวันนี้เราล้มเลยบุไอ้หนอดีนี่พี่อะไรบ้าบลูเลยไอ้กวยามีอะไรสิจ้าไหมพี่พี่ยามีอะไรเลยพี่พี่บีเลยทูเต้กูสิกาลานัยสิ่งเกิดอาจารย์น้องก้าเต๋อเลยมาพี่อะไรกันยาโอ้ตัวส่งกันเลยมาน้อจันรู้มีอะไรพี่เลยตัวส่งกันเต๋อเลยมาโฮลี่อะโฮลี่เนี่ยไอ้เนี่ยก็เนาะไอ้เนี่ยก็ตะเกียพยาธิจิ้งอุเรเนี่ยဖြစ်တယ်ဆိုတော့အဲ့မှာဖြစ်တယ်ကဘာဖြစ်လဲထိုးရှိကာလနဲ့ရှိတဲ့ကဲဆိုပြတ်မှတ်စင်မယ်ဖြစ်တယ်ကတဲတော်တဲမှာအလုံးလုံးတယ်ဖြစ်တယ်တဲတော်တဲမှာချိန်ဝတ်တယ်ဟာတဲတော်တဲမှာဖြစ်တယ်ရဲ့ဟာလာတကိုးတော်ကအလုံးလုံးတယ်ဆိုတဲ့ကံမှာဒီတိုင်းပဲကျွန်ဒီခင်မှာလည်းပြန်လှုပ်ချင်တယ်ဒါပေမဲ့ဘယ်တဲမှာလှုပ်ချင်လဲဆိုဖြစ်တယ်ကမိမိကိုဒီဟုသောဗိမ္မာဆိုတဲ့ဟာကိုကျောင်းအနှစ်မှာဘုရားသခင်ပြောတယ်ဟုတ်ပြီနော်ဒီထဲမှာကျွန်တော်ထဲမှာဘုရားသခင်တိဆောက်ချင်တယ်တယောက်ဒီနေ့ဒါလေးကိုကျွန်တော်ပြန်ပြောချင်တယ်အဓိကကကျွန်တော်အသက်တာမှာညီကောင်မောင်များဒီချိန်မှာနှိမ့်ချပါနှိမ့်ချပါနှိမ့်ချပါဆရာသခင်မြေဘုရားသခင်အများမ်းပြောနော်ဆရာလို့လည်းဒီနေ့နှိမ့်ချခြင်းကိုသင်ရတယ်နော်သင်ယူရတယ်ဆရာအခုဆိုရင်ပြောမယ်ဆိုရင်ဆရာဟိုမလုပ်ချင်ဘူးဗာလေဒီလိုမျိုး live ဒီမှာလာပြီးတော့နှုတ်ကတော့ဝင်ခတာပဲမလုပ်ချင်ဘူးနော်အလူတွေထဲမှာပဲလူတွေကိုကြည့်ပြီးတော့ပြောချင်တယ်โอเคဒါပေမဲ့ဘုရားရှင်က noလုပ်ရမယ်မင်းဒီ online ကနေနှုတ်ကပတော့အရှင်ရှိဖြစ်စီဗါလဲအချိန်ရှိစီဖြစ်စီမရှိစီဖြစ်စီသာရဘုရားကြီးနှုတ်ကပတော့ဗါဖြစ်လဲဝင်ခတ်ရမယ်နှုတ်ကပတော့ကိုဟောပြောရမယ်ဆိုတော့ဘုရားရဲ့အမိန့်လာတယ်ဘုရားရဲ့အတန်တော်လာတဲ့ကကျွန်တော်ဘာလုပ်ရလဲကျွန်တော် obey လုပ်ရနာခံခြင်းဒါကြောင့်နာခံခြင်းသည်နာခံခြင်းသည်နာခံခြင်းသည်ကြီးမားတဲ့ဘုရားရဲ့နှစ်သက်တော်ရာဖြစ်တဲ့အတွက်နာခံတော်သူဒီကောင်းကြီးမြင်အောင်ကြီးစွာခံစားရတယ်။နာခံခြင်းကထူးပဲကြီး။ဒါကြောင့်ဘုရားသခင်နာခံတဲ့အတွက်ကျွန်တော်ဒီမှာလိုက်ကိုလွတ်မိတာ။နှုတ်ဆိုကျော်လည်းမလွတ်ညင်ဘူး။ Okay ။ဘာလို့ဆိုတော့လူမရှိဘဲနဲ့ပြောရတာဗျာ။ဟုတ်တယ်မလား။ဦးဆိုလို့ကြာလူမရှိဆိုတာလူမမြင်ရဘဲနဲ့ပြောရတာ။ Okay ။လူမြင်ပြီးပဲလူတိုင်းပြောချင်တယ်။ဒါပေမဲ့ no ကျွန်တော်ဘာလို့နားတော်လဲဆိုဘုရားသခင်ကသူ့ရဲ့တဲတော်တွေကိုသူပြန်ပြီးတိဆောက်ချင်တယ်။အခုညိုကကျွန်တော်တို့အရောက်စီတိုင်းကိုဘုရားသခင်ကသူ့ရဲ့အခုဒီတဲကိုသူပြန်ဆောက်ချင်တယ်။အဲ့ကြောင့်ဆရာကပြောနေတာဟုတ်ပြီနော်ဆိုတော့အဲ့မှာဗာပြောလဲဆိုတော့အဓိကပြိုပြက်ရများကိုပြုတ်ပြင်းပြီးထိုတဲကိုရှေ့ကလာနိုင်ရှိတဲ့ကဲဆိုမတ်စင်မယ်ဒီနေ့တဲတွေကမမှတ်နိုင်ဘူးအကုန်လုံးကပြိုရိုင်လဲနေတယ်ဟုတ်ပြီနော်ဒါကြောင့်မလို့ဘုရားသခင်ဒီနေ့နောက်ဆုံးသောကာလမှာဘုရားသခင်ဟာအံ့ဩဖွယ်ရအလုံးလုံးနေပါလေဒါမှမဟုတ်ချက်တော်မှာရောက်စီတိုင်းကျွန်တော်တက်တာမှာဒီနေ့ဗိမာန်တော်ထဲမှာဘုရားသခင်ကအလုံးလုံးချင်းတယ်ဒါမဲ့သို့တော်ညာလဲသို့တော်ညာလဲသို့တော်ညာလဲဒါမဲ့ဗိမာန်တော်လည်းဘာဖြစ်နေလဲဘုရားသခင်ချိန်ဝတ်လို့မရဘူးเนาะဘုရားသခင်လှုပ်လှုပ်ချင်တယ်ဘုရားသခင်လှုပ်လှုပ်ချင်တာကိုလှုပ်လို့မရဘူးဘုရားကိုနေရာမပေးဘူးဘုရားကိုအခွင့်မပေးဘူးโอเคသူတို့ပဲနေရာယူတယ်သူတို့ပဲလှုပ်နေတယ်နောက်ဘုရားလူတွေဘုရားပိတ်သိမ့်ထားတဲ့လူတွေဘုရားခင်ကြီးမားစွာဘုရားရဲ့သတင်းစကား good news ဘုရားရဲ့လွတ်မြောက်ခြင်းတကိုယ်တော်ကိုတည်ဆောင်လာတဲ့ဘုရားလူတွေကိုပိတ်ထားကြတယ်เนาะအခွင့်မပေးဘူးအဲ့ဓာတွေကဘုရားသခင်အမှန်တမ်းမမနစ်သက်သောအရာတွေဖြစ်တယ်ယောက်ဒီနေ့ဗိမာန်တော်တော်များများကအဲ့ဓာကြောင့်အာမင်လာဖြစ်တာဆရာတော်အများအားပြောတယ်โอเคเสียอายไม่ပြောဘူးဒီနေ့ရှော့တုသက်ပိုင်းပြောမှာဆရာလည်းအခုကြီးသွားနေတာအခုလမ်းမှာ on the way မှာပေါ့เนาะဆိုတော့အဲ့တော့ဆရာအခုပြောခြင်းလဲဆိုတော့ကျွန်တော်အမြဲတမ်းနိုင်ရှင်ပြီးကျွန်တော်ပြောပြတယ်เนาะဆိုတော့ဘာလို့နိုင်ရှင်မျိုးပြောလဲဆိုတော့ဟို compare လောက်တာမဟုတ်ပါဘူးဒါမဲ့လည်းတချို့အရာတွေကအဲ့လိုများဘာလဲဥပမာပေးပြီးမပြောရင်မမြင်တဲ့အတွက်ဖြစ်တယ်ဟုတ်ပြီเนาะအခုသူသဖြင့်ကျွန်တော်ပြောပြမယ်မြန်မာနိုင်ငံနဲ့ထိုင်းနိုင်ငံဟုတ်ပြီเนาะမြန်မာနိုင်ငံနဲ့ကိုရီးယားနိုင်ငံကျွန်တော်အမြဲတမ်းပြောတယ်ဘာဖြစ်လို့ကိုရီးယားနိုင်ငံတွေတိုးတက်သွားလဲ။ဘာဖြစ်လို့အခုထိုင်းနိုင်ငံထိုင်းနိုင်ငံအခုကျွန်တော်တို့နိုင်ငံနဲ့အများကြီးတိုးတက်တယ်။ဟုတ်ပြီနော်ပြောမယ်ဆိုရင်ဟလာဘယ်လောက်ထိတိုးတက်လဲဆိုရင်သူ့နိုင်ငံသူသားတော်မကောက်ဘူး။တခြားနိုင်ငံသားကျွန်တော်ပမာပြည်သားတော်မြောက်များစွာအခုထိုင်းမှာနေနေကြတယ်။ဟုတ်ပြီနော်။ဘာဖြစ်လို့နေနေလဲ။ကျွန်တော်နိုင်ငံမှာအလုပ်တွေရှိတယ်။လောက်ကန်စားတော့ဆရာရှိတယ်နေထိုင်ဆရာရှိတယ်။အဲ့တွေလည်းကျွန်တော်တို့သွားနေကြတာလေ။မဟုတ်ရင်ဘယ်နေမလဲဟုတ်တယ်မလား။ So okay ဒါဆိုရင်ဘာဖြစ်လို့အဲ့ထိုင်းနိုင်ငံကဗမာနိုင်ငံနဲ့ကက်ကက်လေးရနေပြီးတော့သူတို့ကဘာဖြစ်လို့တိုးတက်ပြီးတော့ကျွန်တော်တို့ခရိယံယုံကြည်သူစကားနဲ့ပြောရင်ကောင်းကြီးဖြစ်နေတဲ့အတိုင်းပြပေါ့ပြောမယ်ဆိုဘာဖြစ်လို့ကောင်းကြီးဖြစ်နေရလဲဆရာပြောပြမယ်အမြဲပြောရင်တော့ဒါက
ကျွန်တော်ဟောပြပြပြောချင်တာမဟုတ်ဘူးအဓိကပြောချင်တာကတိုင်းနိုင်ငံကိုပြောချင်တာမဟုတ်ဘူးတိုင်းနိုင်ငံကိုကျွန်တော်ကဥပမာအနေနဲ့ကျွန်တော်သက်သေပြချင်တာကျွန်တော်ပြောချင်တာကအသင်းတော်ကိုပြောချင်တာဟုတ်ပြီနော်အဲ့တော့အခုတိုင်းနိုင်ငံလေဒီမှာကျွန်တော်မြန်မာနိုင်ငံနဲ့အခုမြင်ရတယ်ကျွန်တော်ထိုင်းနိုင်ငံဟုတ်ပြီနော်ထိုင်းနိုင်ငံကကောင်းကြီးဖြစ်ပြီမြန်မာနိုင်ငံကကောင်းကြီးမဖြစ်ဖြစ်နေတယ်ဘာဖြစ်လို့လဲကျွန်တော်ပြောပြမယ်အတိတ်က main thing ကျွန်တော်အများအားပြောတယ်အေးဝံကေလိသတင်းစကားကိုအေးဝံကေလိဘုရားသခင်ရဲ့မဟာတကောကြီးတဲ့အေးဝံကေလိသတင်းစကားကိုတားမြစ်ပိတ်ပင်စီတာသောဖြစ်စီနှောက်ရက်သောတိုင်းနိုင်ငံဖြစ်ဖြစ်မိသားစုဖြစ်ဖြစ်အသင်းတော်ဖြစ်ဖြစ်လူပုဂ္ဂိုလ်တူတယောက်ဖြစ်ဖြစ်အဲ့လူတွေမှာအမင်လာဖြစ်တယ်အာမင်ဝိညာဉ်မျက်စိမြင်နိုင်ကြပါလိမ့်ဟုတ်ပြီနော်ဆိုတော့အခုမြန်မာနိုင်ငံဒီအပြန်ကျွဲဝချမ်းသာတဲ့တိုင်းပြည်ဖြစ်တယ်เนาะအရှိတောင်အာရှမှာဒါအထွေထူးပြောကြရမလို့ကျွန်တော်တိုင်းပြည်เนาะကျွန်တော်လည်းနေ့တိုင်းကျွန်တော်ပြောပြီးကျွန်တော်16နှစ်ရှိပြီမြန်မာတိုင်းပြည်ကိုဆွတ်တောင်းပေးနေ16နှစ်ရှိပြီအခုမှမဟုတ်ဘူးเนาะကျွန်တော်ကဘာကိုသိလဲဒီတိုင်းနိုင်ငံအမင်္ဂလာတွေဖြစ်နေတယ်ဒီအမင်္ဂလာတွေကိုကျွန်တော်ကတိုက်ထုတ်နေတာဆွတ်တောင်းခြင်းနဲ့เนาะအစာချောင်ဆွတ်တောင်းခြင်းနဲ့ကျွန်တော်တိုက်ထုတ်နေတယ်ဘာဖြစ်လို့လဲဒီတိုင်းရန်ဒီဥစ္စာတန်ဇာရတွေကျွဲဝတော့ညာလေတန်ဇာရတွေမျိုးစုံကျွဲဝတော့ညာလေတိုင်းပြည်ဆင်းရဲတယ်တိုင်းသူပြည်သားတွေဆင်းရဲတယ်ဒါကြောင့်သူများတိုင်းပြည်တွေမှာသွားနေနေရတယ်ဟုတ်ပြီနော်ဒါကငင်းလို့မရဘူးအပြစ်ပြောနေရမှာမြင်အောင်ပြောပြတာဘာကြောင့်လဲအမှန်တော့ဒီတိုင်းပြည်ဆင်းရဲတဲ့တိုင်းပြည်မဟုတ်ဘူးဟုတ်ပြီနော်တရားဆရာပြောပြခြင်းတယ်ဒီတိုင်းပြည်တော့ဘာရှိလဲအမင်္ဂလာချိန်ချင်းအမင်္ဂလာတွေရှိတယ်တော့ဘာကြောင့်ချိန်ချင်းအမင်္ဂလာဖြစ်လဲအေးဝံကေလိကိုစီတာတဲ့နေရာတိုင်းမှာအဲ့ဒီလက္ခဏာတွေရှိတယ်ဒါကိုပြောခြင်းလားဆိုတော့ဒါကကျွန်တော်မြင်အောင်ပြောပြတာဟုတ်ပြီနော်အခုထိုင်းနိုင်ငံထိုင်းနိုင်ငံလည်းသူတို့လည်းကိုးကွယ်တာရုပ်တုစင်တုကိုးကွယ်တာပဲအများကြီးပဲကျွန်တော်တွေ့တယ်နော်ဟိုမှာဟလာအများကြီးပဲထိုင်းနိုင်ငံမှာကိုးကွယ်ခြင်းတွေအများကြီးကျွန်တော်တွေ့ပါတယ်ဟုတ်ပြီနော်ကျွန်တော်ဗမာပြည်နဲ့ကိုးကွယ်ခြင်းတွေတူတာပဲဒါပေမဲ့သူကဘာဖြစ်လို့ခေါင်းကြီးဖြစ်လဲပြောမယ်ဆိုဘာလို့တိုးတက်နေလဲဘာဖြစ်လို့ကျွဲဝချမ်းသာခြင်းတွေနဲ့သူဟာနိုင်ငံခြားသားကြီးလာပြီးတော့တနေ့နေ့ဝင်ဝင်နေအများကြီးနဲ့ဟာဟိုမှာကမ္ဘာလက်ကြီးတွေအများဆုံးလာတယ်ဟလာလူတွေသွားနေကြတယ်ဘာဖြစ်လို့အဲ့လိုတိုးတက်ခြင်းတွေခံစားနေရလဲကိုးကွယ်ခြင်းမြန်မာနိုင်ငံနဲ့တူတော်ညာလဲသူသည်အနန္တတကောရှင်ဖရာရဲ့မဟာတကောတော်အေးဝံကေလိဒီဟာကိုဘယ်တော့မှမစီတောက်အေးဝံကေလိသမားတွေကိုလည်းဘယ်တော့မှမနှောက်ယှက်မစီတောက်တေချာနားတော်ပြီပါမပိတ်ပေဘူးမတားမြို့ဒုက္ခမပေးဘူးအဲ့ဒါကြောင့်အဲ့တိုင်းပြည်စီကိုးကွယ်ခြင်းမှာတို့ရောတို့တခြားအရာကိုကိုးကွယ်တော်ညာလဲတို့မှာဘာဖြစ်လဲကောင်းကြီးတော့ခံစားနေရတယ်ဟုတ်ပြီနော်မင်္ဂလာကတော့နောက်တစ်ပိုင်းဖြစ်တယ်โอเคဆိုအခုဒါကိုကျွန်တော်ဆရာပါဘုပြောချင်တာအခုအသင်းတော်တွေအဓိကပြောချင်တာအသင်းတော်အခုအသင်းတော်တွေတော်တော်များများရှိတယ်အမေရိကန်တိုင်းပြည်မှာနိုင်ငံတကာမှာကျွန်တော်မြန်မာပြည်သားတွေအထူးသဖြင့်ယုံကြည်သူခရစ်ယာန်တွေအသင်းတော်တွေအများကြီးပဲဂိုင်းကနာပေါင်းစုံနော်တခြားရတာမရှိရင်ရှိမယ်အသင်းတော်ရများတယ်နော်ဗိမာန်တော်တွေတားများတယ်တနည်းအားပြောရင်ဒါပေမဲ့ဗိမာန်တော်ပဲများတယ်ဘာဖြစ်လို့ကောင်းကြီးမဖြစ်လဲကျွန်တော်ပြောပြမယ်တခြားရမဟုတ်ဘူးမဖျားတဲ့အနန္တတကောရှင်ဖျားရဲ့မဟာအေးဝံဂေလိနော်တကောတော်အရာကိုတကိုးရှိတဲ့အေးဝံကြီးဒီအရာကိုစိတ်တားတယ်တားမြစ်တယ်ပိတ်ပင်တယ်ဟုတ်ပြီနော်ဖယားကကဲတင်ချင်းလေးလောက်ပဲပေးချင်တာမဟုတ်ဘူးဖယားကအမှန်တကိုးရှိသောအနန္တတကိုးရှင်ပြဖြစ်တဲ့အတွက်ဒီတဲ့ကြီးတဲ့သူ့ရဲ့ကြီးမြတ်ခြင်းသူ့ရဲ့ဘုန်းကြီးခြင်းတွေကိုဆက်ပြီးတော့သူ့သားသမီးတွေကိုသူဆက်ပြီးတော့စီစဉ်ခြင်းနဲ့အဲ့ဒီထဲကနေအသင်းတော်တွေကနေပိတ်မှန်တော်တွေကစီးထွက်ခြင်းနဲ့ဒါမှမဟုတ်ပိတ်ထားတယ်အဲ့ဒါကြောင့်အခုအသင်းတော်တွေမှာဖယားအလုံးမလုပ်တော့ဘူးဖယားအလုံးမလုပ်တော့ဘာဖြစ်လာလဲအခုအသင်းတော်တွေထဲမှာအမျိုးမျိုးသောဝိညာဉ်တွေဆုံးရှုံးနေကြပြီဝမ်းနဲ့ညစ်ကြွေးခွဲနေကြတယ်ဝိညာဉ်တွေဝမ်းနဲ့ကြွေးခွဲနေတာဝိညာဉ်တော်ဖယားသိတယ်နော်ဒါကြောင့်လို့နောင်တရကြလို့ပြောနေအလကားမဟုတ်ဘူးအလကားမဟုတ်ဘူးနောင်တရဆိုတာဟိုအယက်သမားတွေပဲပြောနေအမဟုတ်ဘူးဗိမာန်တော်ထဲမှာရှိတဲ့ပုံကိုယ်တွေလည်းနောင်တရဖို့လိုတယ်โอเคโอเคကျွန်တော်ပြောချင်တာဒါကြောင့်ဘာဖြစ်လဲဖယားခင်မဟာနော်အရဲသမားတွေဖျားချစ်တယ်သွားမလုံးနဲ့အရဲသမားတွေကအရဲပဲတောက်တာနော်ဖျားကိုသူတို့မစော်ကားဘူးမစော်ကားဘူးအားမလုံးနဲ့အရဲသမားတွေအရဲတောက်ပြီးတရားဟောတာစန်ဒေးမှာပလင်မော်တက်ပြီးတရားဟောတဲ့တရားဆရာတွေပိုကောင်းတယ်အားသွားမလုံးနဲ့ကျွန်တော်အရဲသမားတွေတရားဟောတာကိုကျွန်တော်မကျွန်တော်နေ့တိုင်းခံယူရတဲ့အပိုင်းတွေရှိတယ်ကျွန်တော်မှညီကိုတွေနော်ပြောချင်တာသူတို့အแทမှာနေဖျားလို့လုံးနေတယ်โอเคဒါပေမဲ့ဒီအရာဟိုသာလောလောဆယ်သူတို့ဒီအရဲကိုသာသူတို့အဲ့ဒီကမလွတ်မြောက်သေးတာသူတို့တဲမှာဖျားလို့လုံးနေတယ်
So, I mean, Pyoji Naga. I dig out of Pyoji Naga, Bayman, or Denori. I go back here. I dead or Tawi dead or Abian Song, Piagia. Pau Pioni Ari. Piagia, Bayman, or Sude, the Asa Urem alum lochino. You go on right, Balo, the Asa Uri, Piagia, or Wimacam, Payalu, you go Wimacam, Piagia. ไปติดท่าได้ดูดิพญาเยฮล่ะจี้มาได้อาจารย์สีพญาเยอโลรอดิโกลุ่มส่งหมดพญาหลูดิโกพญาอยู่ได้ภิโรพญากาดีหลูดิเนี่ยอโลลงมาคามาดีหลูดิโกพญาโอ้อะตีนรอดิเบ้มมาเนี่ยตามเนี่ยไปเป็นเนี่ยไอ้คามาพญาทิกันบาไปเลยจี้นี่แหละตีแหละไอ้อโลลงโดเอ้อบาลงเลยสอนำแม่จี้ได้เสียดิชอกขอเลยชอกหลุดเลยโอเคก้าวมาเลยไอ้ห่ากะเลยป่วยไปผิดตัวล่ะป่วยไปผิดตัวล่ะตะเกมไม่รู้เหมี่ยวตั้วปูตะเกม นกกระโดดไปก็เลยเส้นลงก้องซ้ำมาอย่าอย่าก้องซ้ำเลยถ้าพยาธิเก่งนกกระโดดเส้นลงมาก้องซ้ำอย่าอย่ามาก้องซ้ำลูมีเว้ยมาก้องลูใจอ๋อลูใจเดี๋ยวเสียเลยขอพี่รอป่วยเจ็บป่าละพยาธิเลยโน่พยาธิก็เล่นลงไม่เอาพยาธิก็บัลลูไม่เอาโอเคลูลูจีนอ๋อเล่นลงอย่าเลยบัลลูอย่าเลยพยาธิก็บัลลูไม่เอาแต่ยังดีเนี่ยน้องน่าอย่ามาอ่ะเต้นออกมาน้องบัลลูพยาธิเก่งเต้นด้วยง่ายเต้นออกง่ายอ่ะติดเปลี่ยนสาวไหมถ้าเว้ยเต้นล
ကိုဒီဒီနှုတ်ကတော့အခုကျွန်တော်ဝင်ခရရလဲ share ပေးပါအတိတ်ကကျွန်တော်ကြားချင်တာအဲ့ဒါဘုရားသခင်မိမိကိုတည်းဟူသောဗိမာန်ကိုတိဆောက်မယ်မိစေတင့်တယ်မှာဘုရားသခင်ဒီနေ့နိုင်ငံတော်တည်ချင်တယ်သူရဲ့ဗိမာန်တော်တည်ချင်တယ်ဗိမာန်တော်ဆိုတာတခြားမဟုတ်ဘူးကျွန်တော်တို့ကခုဗိမာန်တော်ဆိုဟိုလမ်းထိပ်ကလားဟိုလမ်းအောက်ကလားရှောက်ရှာနေတယ်လမ်းထိပ်မှာ no မိစေဗိမာန်တော်ဘုရားသခင်စစ်မှန်တဲ့ဗိမာန်တော်အသင်ပဲဖြစ်တယ်အာမင်တိမ်မဲ့ဖြစ်တယ်အဲ့တော့ဒီနေ့ဟိုဖရားเจ้าနေတဲ့မှာဖရားလို့မလုပ်တော့ဘူးဘာဖြစ်လို့လဲဖရားเจ้าနေကိုဥဆောင်တဲ့သူတွေရဲ့အတွင်းနှလုံးသားကိုဖရားသိတယ်သိချင်တော့ဥဆောင်နေတဲ့ဆရာတွေရဲ့ခေါင်းဆောင်တွေရဲ့နှလုံးသားကိုဖရားသိတယ်သူတို့ကနိုင်ငံတော်အတွက်မဟုတ်ဘူးသူတို့အကျိုးအတွက်နိုင်ငံတော်အတွက်မဟုတ်ဘူးခရစ်တော်အကျိုးအတွက်မဟုတ်ဘူးသူတို့အကျိုးအတွက်ဒီနေ့ဒီလူခတ်သိန်းတို့ဒီဘာဖြစ်လဲနှုတ်ပတ်တော့ဘာပြောလဲခရစ်တော်ကြီးအချိုးကိုမရှာဘူးတဲ့ခရစ်တော်ကြီးအချိုးမရှာဘူးမိမိအချိုးပဲရှာတယ်ဒီမှာကျွန်တော်နှုတ်ပတ်တော်နဲ့ပြောပြမယ်ဟုတ်ပြီနော်လူခတ်သိန်းကဘာဖြစ်လဲဘယ်သူအချိုးရှာလဲလူခတ်သိန်းတို့ဒီဘယ်သူအချိုးရှာလဲโอเคဘယ်သူအချိုးရှာလဲကိုချိုးပဲရှာတယ်ကိုချိုးပဲရှာတယ်ခရစ်တော်ကြီးအချိုးကိုမရှာဘူးခရစ်တော်အချိုးမရှာဘူးဒါကြောင့်မလို့အရောက်စီတိုင်းကျွန်တော်ပြောချင်တယ်ဒါကြောင့်ဒီနေ့ဘုရားသခင်ဘာလို့နေလဲတတိပေးနေတယ်ထိုးဘိမှန်တော်ထဲမှာဘုရားသခင်အလုံးမလုပ်တော့ဘူးအခုမလုပ်လို့မတော့ဘူးဘာမှလုပ်လို့လဲဘုရားသခင်ဟာမိမိကိုယ်တည်းတော့ဒီဘိမှန်တော်ထဲမှာလုပ်လို့ရတယ်ဒါကြောင့်ချက်တော်မရောက်စီတိုင်းကျောင်းဒီနေ့နောင်လာရပါဘုရားသခင်ကျောင်းဒုထောက်ပါကိုတော့နောက်ဆုံးသောကာလနောက်ဆုံးချိန်မှာတမိပေါ်မှာတားပေါ်မှာကိုရှင်ကိုတော့ရဲ့ဘိမှန်တော်ကိုတော့ပြန်တိဆောက်ပါကိုတော့ချိန်ဖို့ပါကိုတော့ခြိုက်လို့လုပ်ပါဒီထဲကနေ तू စီထွက်ခြင်းတယ်သူ့ရဲ့ကောင်းမြတ်ခြင်းအရာတွေစီထွက်ခြင်းတယ် okay အခုကကျွန်တော်တို့ကဒီမှာဘုရားသခင်ကဘာပြောလဲဆိုတော့ဒီအာမုန်နာဂတိကျမ်းမှာဆရာဒါလေးဖတ်ကြည့်လိုက်အာမုန်နာဂတိကျမ်းအခန်းကြီး9အာမုန်9အငယ်23ဟုတ်ပြီနော်ဒါလေးတစ်ချက်တစ်ချက်ပဲပြောမယ်အာမုန်ခန်းကြီး9အငယ်23မှာဘာပြောလဲဆိုတင်းတို့တခြင်းဆိုတန်ကိုငါတခြင်းဆိုတန်ကိုပယ်ရှားကြလောဘာပြောလဲတင်းတို့တခြင်းဆိုတန်ကိုပယ်ရှားကြလောတယောထိုးတန်ကိုငါနာညီလှဤဘာကိုလဲနာညီလေတယောထိုးနေတယ်တယောထိုးဆိုတာတိတာဖိုင်လန်အင်းအာအင်းအာဟုတ်ပြီတင်းတို့တချင်းဆိုတံကိုပယ်ရှားကြလောဘာဖြစ်လို့လဲဘုရားသခင်နာညီနေတယ်ဘုရားသခင်နာညီနေဘာဖြစ်လို့လဲတကယ်မဟုတ်ဘူးတကယ်မဟုတ်ဘူးတကယ်မဟုတ်ဘူးတကယ်ဘုရားကိုကိုးကွယ်နေတာမဟုတ်ဘူးဘုရားကိုဘာလုပ်နေတာလဲ for sure for sure ဗန်းပြနေတာဘုရားကသိတယ်โอเคဒါကြောင့်ကျွန်တော်ရောက်စီတိုင်းဒီကျွန်တော်အသက်တာကိုပြင်ရအောင်เนาะဒါကြောင့်မလို့ကျွန်တော်အသက်တာမှာဘုရားကအခုမလုပ်နေလဲအဲပြန်ပြီးတော့သူ့ရဲ့ဗိမာန်တော်ကို तू ပြန်ပြီးတော့တိဆောက်နေတယ်ဟုတ်ပြီเนาะဒါကြောင့်မလို့ဒီနေ့လူတော်တော်များများက तू ဘာဖြစ်လဲယေရှုခရစ်ရဲ့အကျိုးကိုမရှာဘူးတဲ့ကိုယ်အကျိုးကိုရှာနေတယ်ကိုယ်အကျိုးကိုရှာဘယ်လိုရှာလဲ restaurant ဆိုင်ဖွင့်ပြီးရှာတယ်ဟဲ့လား company ကြီးဖွင့်ပြီးတော့ရှာတယ်ဟုတ်ပြီเนาะပြီးတော့ဘာပြောလဲဆိုင်နေဖွင့်ပြီးရှာတယ်ဆိုင်ပေါင်းဆိုဟုတ်လားအဲ့ဒါစားသောက်ဆိုင်ဖွင့်တယ်ဆူရှိဆိုင်ဖွင့်တယ်အများကြီးပဲနော်ဟိုမြခုံးမွေးဆိုင်ဖွင့်တယ်ခြေသေးဆိုင်ဖွင့်တယ်ဟာလားဆိုင်ကျွန်တော်စီးပွားရေးလုပ်ကြတယ်လေဟ
ဟုတ်ပြီနော်အခုမှဆိုင်ပေါင်းစုံဖွင့်ကြကြောပြောမှာပြီးသားတွေโอเคတိုင်းနိုင်ငံအသီးသီးမှာဟဲ့လားလက်သေးခြေစဲဟဲ့လားဘာလဲဟိုလှုပ်တဲ့ဆိုင်လေးတွေဖွင့်ကြတယ်ဟဲ့လားအလှပြင်ဆိုင်တွေဖွင့်တယ်ဟဲ့လားစားသောက်ဆိုင်ဖွင့်တယ်ဆူရှိဆိုင်ဖွင့်တယ်အမျိုးမျိုးဖွင့်တယ်အဲ့ဒါဘယ်သူဂျိုးအတွက်လဲကိုမိသားစုဂျိုးအတွက်ကိုလုံးနေကြမှာမဟုတ်လားဟုတ်တယ်လေ excuse me မိသားစုစားဝတ်နေရတယ် right အေးနောက်တော့အဲ့ဒါအပြဿနာရှိဘူးအဲ့ဒါကရှင်းတယ်ဒါပေမဲ့အခုအဲ့ဒီတိုင်းပဲပိမှန်တော်တွေဖွင့်တယ်ပိမှန်တော်တွေဖွင့်တယ်ပိမှန်အဲ့ဒါကတော့ယေရှုခရစ်တော်အကျိုးတည်းမဟုတ်ဘူးဗိမာန်တော်ဗျာဘာဖြစ်လဲကိုအကျိုးတည်းဖွင့်နေကြတယ်ကိုတော့ကသိတယ်ဒါကြောင့်မလို့ကျေးဇူးတော်ရောက်စီတိုင်းဒီနေ့ဘုရားသခင်ဒီနေ့ဘာဖြစ်လဲပျို့ပြတ်နေတဲ့သူ့ရဲ့တဲကိုသူပြန်တိဆောက်ခြင်းလဲဘာမှတိဆောက်မလဲတီထဲမှာပါတီထဲမှာပါဘုရားသခင်ဘာမှချိန်မလို့လဲတီထဲမှာတီထဲမှာချိန်မလို့လဲโอเคဒါကြောင့်မလို့ကျေးဇူးတော်ရောက်စီတိုင်းဒီနေ့ဘုရားသခင်နားကြီးနေပြီနော်နင်တို့သချင်းဆိုတာနေလာမလို့နဲ့နင်တို့တရောထိုးတာနေငါနားကြီးတယ်နော်နင်တို့ဘာကြောင့်ထိုးနေလဲဘာကြောင့်ဆုံနေလဲဆိုဖျားသိတယ်။ Okay ဒါကြောင့်ချေဆောင်ရောက်စီတိုင်းဒီနေ့အချိန်မရှိဘူး။နောက်ဆုံးသောချိန်ရဲ့နောက်ဆုံးသောကာလဖြစ်တယ်။အခုပွဲတလူတွေကဘာဖြစ်လဲ။ဘာလုပ်နေကြလဲဆိုတော့နာမည်ကြီးတဲ့လူတွေခေါ်ပြီးပွဲချင်းပါလေ။မင်းတို့ပွဲတွေကိုငါမလို့ကျင်မှုတဲ့ဖျားသိခင်။ Okay အခုပွဲတွေတော်တော်များချင်းပါနေကြတယ်။ဒါကြောင့်မလို့ဒီနေ့ပြောချင်တယ်ချေဆောင်မှာရောက်စီတိုင်းနော်။ဒါကြောင့်မလို့ဒီနေ့ကျွန်တော်သက်တာကိုပြင်ဆင်ရအောင်။အချိန်မရှိတော့အချိန်မရှိတော့အချိန်က very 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 short ဖြစ်နေပြီနော်အမတန်တိုတောင်းနေနော်အမတန်နဲလာပြီတဖြည်းဖြည်းနဲ့နဲလာပြီဒါကြောင့်မလို့ကျောင်းသက်တာကိုပြင်ဆင်ရအောင်အုံရောရောကြောက်ရောမလုပ်ပါနဲ့ဆရာတော်ပြောတယ်ဘုရားသခင်ကသူ့ရဲ့ဗိမ္မာန်တော်ကိုသူပြန်တိဆောက်နေတယ်အခုဗိမ္မာန်တော်တရားမို့မိတ်ဆွေတင့်ကိုပြောတာဘုရားသခင်ကတရားမှမကျင်းမသိမ်းဆွဲတော့ဘူးအခုဘုရားသခင်မကြခင်သိမ်းဆဲတော့မယ်ဘာကိုသိမ်းဆဲမလဲဘာကိုသိမ်းဆဲမလဲဟိုဗိမ္မာန်တော်ကြီးကိုမသိမ်းဘူးအခုတင်တဲ့နေရာဘုရားကျောင်းကြီးမသိဘူးအဲ့ဒါကြီးကြံခဲ့မှာဟုတ်ပြီနော်မိမိကိုတည်ဥသောဗိမ္မာဆိုတဲ့ဒီအခုမြင်နေရတယ်အခုဆရာထွန်းတို့မြင်နေရဒီဗိမ္မာတော်ကြီးကိုဘုရားခင်သိစေမှာအရှင်သာသာချီဆောင်ပါဘာတစ်ခုမှမကြံခဲ့ဘူးအခုပါပေါင်းပါကျွန်တော်โอเคဆိုတော့ဒါကြောင့်မလို့ဒီနေ့ကျွန်တော်အတာကိုပြင်ဆင်ရအောင်ဘာဖြစ်လို့လဲဘုရားခင်ဒီဒီနေ့ဒီအရာကိုလုပ်ချင်တဲ့အတွက်ဒီနေ့ရောက်စီတိုင်းကိုဘုရားသခင်ကဒီနေ့သတိပေးနေတယ်ဘောက်တော်လူတွေကမြောင်မြောင်များစွာသူတွေသည်နောက်ဆုံးသောကာလရဲ့တော့လှည့်ပြားခြင်းကိုခံရတယ်အမျိုးမျိုးသောလှည့်ပြားခြင်းကိုခံရတယ်ဆိုတော့ဒါကြောင့်မလို့ဆရာဒါလေးကိုပြောခြင်းနဲ့ခြေတော်မြေရောက်စီတိုင်းကိုယ်သက်တော်ကိုပြင်ဆင်မှာစင်ခြင်းမှာငါကဘယ်နေရာရောက်နေလဲငါကဘယ်မှာငါကဘာလုပ်နေလဲအထူးပဲရေးကြည့်တယ်အခုလဲဆရာဒီကိုလာတာဘာလာလို့တာဆိုတော့ဒီမှာဗိမာန်တော်တွေကိုလာပြီးတိဆောက်တာအခုဆရာကဒီကိုဘယ်ရောက်ဆရာကဆန်ဖရန်စစ္စကိုရောက်နေဆန်ဖရန်စစ္စကိုမှာဆရာโอเคဆရာဘာလို့ဗိမာန်တော်လာတိဆောက်တာဟာဆရာထွန်းတို့ကဆန်ဖရန်စစ္စကိုဘယ်ဗိမာန်တော်အယူဖွင့်ပါလဲဘယ်ဗိမာန်တော်တော့ကျွန်တော်ကဘယ်အဆောက်ဦးဗိမာန်တော်ကျွန်တော်မဆောက်ဘူးမှတ်တာတစ်သက်လုံးမဆောက်ဘူးကျွန်တော်နော်အဆောက်ဦးနဲ့ဗိမာန်တော်ဟို building ကိုကျွန်တော်မဆောက်ဘူးဖျားသခင်ဒီနေ့မိမိကိုယ်တည်းဥတော်ဗိမာန်တော်ကိုစောက်ဖို့ဖျားသခင်ကျွန်တော်ပို့လိုက်တာโอเคဒါကြောင့်မလို့ဒီမှာခြေတော်ရောက်စီတိုင်းဒီနေ့ကျွန်တော်လာရင်းနဲ့မအားတဲ့ကြားလေးကနော်ဘာဖြစ်ဒီနေ့ဒီရလေးကိုဆရာရောက်အောင်ဒီ message လေးကိုပေးခြင်းနဲ့ဒါကြောင့်ဖျားသခင်ကဘာဖြစ်လဲပြိုပြက်လက်ရှိတော့ဒါဝိတ်ဤတဲတော့ဒါကိုငါပြပြလေအပြက်ပြန်ပြီးတော့တိဆောက်ခြင်းလေဒါကြောင့်မလို့ခြေတော်မရောက်စီတိုင်းဒီနေ့ရောက်စီတိုင်းရဲ့အသက်တာကိုဘုရားသခင်အသက်တပံအသက်တပံနော်ဘုရားသခင်ပြန်ပြီးတော့နောက်ဆုံးတော့ကလည်းနောက်ဆုံးချိန်ဘုရားသခင်မယုတ်သိမ့်ခင်မှာတင့်ကိုဘုရားသခင်ကြီးမားသောနော်တပ်သေးတွေကြီးမားသောကောင်းကြီးနဲ့ဘုရားသခင်တပ်သေးထူခြင်းလေဒါကြောင့်ကိုပြန်ပြီးတော့ပြန်ဆန်းစစ်ပါငါဟာဘယ်လူမျိုးရေးဘာသာရေးဂိုင်းကနာရေးထဲမှာရောက်နေလဲအမြန်ထွက်ပါနော်ဘာဖြစ်လို့ဘုရားသခင်ကအဲ့ဒီထဲမှာဘုရားသခင်အလုံးမလုပ်တော့ဘူးနော်အဲ့ဒီထဲမှာဘုရားသခင်အလုံးမလုပ်တော့ဘူးဘုရားသခင်ကဘာလို့လို့လဲဒီထဲမှာအလုံးလုပ်မယ်ဟုတ်ပြီနော်ဒါကြောင့်မလို့အရောက်စီတိုင်းဒါလေးကိုကြည့်ဒါလေးကိုဒီဟာလေးကိုနော်ပြန်ပြီးစဉ်းကျင်ပါနော်ဆရာဒီနေ့အများကြီးတော့ပြောခြင်းတယ်ဒါမှလည်းအချိန်ကသိမရဘူးနော်ဘာဖြစ်လို့လဲဆိုတော့အသိတဲ့တိုင်းပဲနော်ကျွန်တော်တို့ဒီမှာသွားလာရင်းနဲ့နော်လုတ်ကင်နေရတာဖြစ်တယ်နောက်ပြီးအခုပြီးရင်လည်းကျွန်တော်တို့မှာအစီအစဉ်ရှိတယ်လုတ်ဆရာတွေရှိတဲ့အတွက်နော်ရတဲ့ချိန်လေးမှာဆရာရသလိုဒီဟာကိုနော် online ပေါ်တက်လာပြီးတော့အမျိုးတွေကိုနော်ဖျားခင်ဘာပြောချင်လဲဖျားခင်ပြောချင်ကျွန်တော်တွေကစီထွက်ပါတောင်ဆရာဒါဒီ message လေးပေးတာဖြစ်တယ်ဖျားခင်ကနောက်ကျသွားတယ်နောက်မကျပါဘူးနောက်မကျပါဘယ်တော့နောက်မကျဘူးနော် career တော်တပည့်တွေဘယ်တော့မှနောက်မကျပါနော်ဒါကြောင့်ကျွန်တော်ဘယ်တော့နောက်မကျဘူး no problem နော်ဖျားခင်ကပြန်ပြီးတော့ဟိုဖြစ်လိမ့်မယ်ဒါကြောင့်မလို့ဒီနေ့အသက်တာကိုပြင်ဆင်ပါဖျားခင်ဒီဘာမှဖြစ်လဲအေးဒီထဲမှာလှုပ်ချင်တယ်နော်ဟိုဗိမာန်တော်တွေကိုတိတ်ပြီးတော့မပြုစုနဲ့ဒါကြောင့်မလို့ဆရာမနေ့ကဒါလေးပြောဆရာအဆုံးသတ်မယ်နော်မ
မနေ့တည်းကပဲဆရာနဲ့လာတိုင်မင်းနဲ့မိသားစုနှစ်စုရှိတယ်နော်နှစ်စုမိသားနှစ်စုအဲဆရာဆရာတို့နားမလဲတို့မေးတာပေါ့နော်မေးတော့ဆရာကပြောတယ်ဒီချိန်မှာဒီချိန်မှာဒီချိန်ကာလမှာတို့ကဆရာအဲ့တို့ရှိကိုတဲ့အလူခံလာတယ်တဲ့ပြောမယ်ဆိုတော့အလူခံတဲ့ဆိုတော့ဘလို့လူခံလာလဲဆိုတော့အဲ့ဒါဆရာနဲ့တိုင်ပင်ချင်လို့တဲ့ဆရာကျွန်တော်တို့ညီမတို့ကိုပြောပြပါအလင်းလင်းပေးပါတဲ့ကဲပြောပါလူလဲဆိုအခုတဲ့အသင်းတော်စောက်ဖို့နော်အသင်းတော်အာမြန်မာကျပ်ငွေနဲ့များစွာသောအသင်းတော်တွေစောက်ဖို့ရှိတယ်နောက်အမေရိကန်ဒေါ်လာနဲ့ပေါ့နော်စောက်မဲ့အသင်းတော်တွေရှိတယ်များစွာများစွာသောမီလီယံပေါင်းချီပြီးတော့အဲ့ထဲမှာတဲ့အလူထဲ့ဖို့နော်စာတွေရောက်လာတယ်ပေါ့အဲ့တော့ဆရာတဲ့အဲ့ကျွန်တော်ညီမတို့ဆိုင်ပြောရမလားတဲ့ဆရာကိုလာမေးတယ်ဆိုတော့ဆရာကအုပ်ပြီးဟုတ်ပြီကောင်းပါလေနော်ပိမှန်တော်လေးစောက်တဲ့အတွက်ပေပါဝင်ရလူတန်းချင်းဟိုလေအလူခံဖို့လာတာတော့နားတော်လည်းကောင်းပါလေလို့ဒါပေမဲ့ခင်ဗျားတို့စိတ်ဝိညာဉ်ထဲမှာဘလို့ဖော်ပြခြင်းရှိလဲကျွန်တော်ဒါပဲမေးတယ်ခင်ဗျားတို့ကံကံရှင်စိတ်ထဲမှာအခုလာအလူခံတဲ့အရာကိုပါဝင်ခြင်းနဲ့ဆန္ဒဖြစ်လာမဖြစ်ဘူးတဲ့မဖြစ်လို့ဆရာကိုမေးတာလေဘလို့ဘလို့မှဆရာပြောပြတယ်အဲ့တော့ရှင်းရှင်းလေးပဲခင်ဗျားတို့စိတ်ဝိညာဉ်ထဲမှာဘလို့ဖော်ပြလဲအဲ့တော့မရှိမိသားနှစုတော့စိတ်ဝိညာဉ်ထဲမှာတော့မရှိဘူးတဲ့ဒါကြောင့်ဆရာကိုတဲ့အာဟွာလုတ်ပြီးတော့ဆွတောင်းပြီးတော့ဆရာနဲ့တိုင်ပင်ဖို့ဝိညာဉ်ကနှိုးဆော်တဲ့ဆရာကိုလာပြီးတော့မေးတာပေါ့โอเคဆရာပြောပြမယ်ဒီချိန်မှာဒီချိန်မှာတင်တို့ဘုရားသခင်ပေးတဲ့ကောင်းကြီးတွေတင်တို့ပတ်စံလက်ကားမရဘူးတစ်ပင်မှာသွားခူးလို့မရဘူးเนาะအလုံးကအချိန်နာကြီးဘဝတွေအချိန်နာကြီးတွေကျမ်းမာခြင်းအလုံးပိတ်ဆက်ပြီးတော့ပတ်စံရှာလာတာဟုတ်တယ်မလားကောင်းရည်ကြလာတာခုမှမရှိဘူးโอเคပေးဆက်မှုတခုနဲ့ကျွန်တော်တို့ဟလာအုံတော့ပေးဆက်ရတယ်ဟလာအတိညာနေပေးဆက်ရတယ်ဟလာစွမ်းအင်နေခန္ဓာကိုယ်စွမ်းအင်နေပေးဆက်ပြီးတော့ပတ်စံရှာထားတာအဲ့ပတ်စံနေအလကားမရဘူးအဲ့တော့အလကားမရပဲပေးဆက်ထားတဲ့ပတ်စံအလကားမဖြစ်စေနဲ့โอเคအဲ့တော့ဆရာပြောခြင်းနဲ့အဲ့တော့ဆရာပြောခြင်းနဲ့ရတခုမှရှိတယ်ဖခင်ကတော့နှုတ်ဘတ်တော်မှာမိမိကိုတည်းဥသောဗိမာန်တော်ကိုတိဆောက်မယ်ဒီဗိမာန်တော်ဒီဗိမာန်တွေကိုပြန်တိဆောက်ခြင်းနဲ့ဘုရားတရားကိုတိဆောက်နေတယ်နော်နှိမ့်ချတဲ့သူတွေနာခံတဲ့သူတွေကဒီနေ့ကောင်းကြီးဖြစ်တယ်မှတ်တာပါနာခံသောသူကချိန်ချင်းအမင်္ဂလာကနေလွတ်မြောက်သောသူဖြစ်တယ်မှတ်တာဒီစကားဆရာပြောတာကြားလာပြီနော်၄၅၆နေရှိတယ်နာခံတဲ့သူကချိန်ချင်းအမင်္ဂလာကလွတ်မြောက်သောသူဖြစ်တယ်မနာခံတဲ့သူကချိန်ချင်းအမင်္ဂလာတွေကိုပြန်ဝင်စားရတယ်ဒါဆရာပြောတာလွန်ခဲ့တဲ့၄၅၆နေတည်းကဒီနေ့ပြန်ပြောမယ်အဲ့တော့ဆရာပြောပြမယ်ဒီချိန်မှာဒီကာလမှာဒီမြင်နဲ့စောက်မဲ့အဲ့ဒီဗိမာန်တော်တွေထဲမှာခင်ဗျားတို့ invest မလုပ်နဲ့တော့မိမိကိုယ်တည်းဥတော်ဒီဗိမာန်တော်တွေတည်ဆောက်နေတဲ့ ministry တွေဆရာတွေဖျားတုံးနေတဲ့ဖျားလူတွေမှာအဲ့ထဲမှာစိုက်အဲ့မှာချက်ချင်းတယောက်ကလေဆရာပြောလိုက်တဲ့ခါမှာဆရာကသူ့ကိုဆူတောင်းပေးတာမဟုတ်ဘူးကျွန်တော် healing နဲ့ဟာပါလေ conference လုပ်နေရမဟုတ်ဘူး deliverance conference လည်းလုပ်နေရမဟုတ်ဘူးဟမ်ဆရာဘာ conference မှာလို့သူတို့ကဆရာနဲ့တွေ့ကျင်တယ်ဆိုပြီးလာပြီးတွေ့တယ်အဲ့ဒီကိစ္စလေးကြောင်းဆွေးနွေးတယ်ဆရာအဲ့ဒီစကားလေးပြောလိုက်ကိုအဲ့ဒီမိသားစုဝင်တယောက်ကချက်ချင်းပဲအဲ့နေရာမှာခုဆိုပြီးတော့ထငိုတယ်ထငိုတာငိုတာအကုန်လုံးအဲ့မှာရပ်သွားတာ stop သွားတယ်ဆရာပြောရိုးလေးပဲနော်အခုအချိန်မှာစိုက်ပြိုးရမှာဒီမြေကြီးဘာမဟုတ်တဲ့ဟလာကြံခဲ့မဲ့ဖြစ်စည်းခံမဲ့ဘုရားသခင်စိတ်ဝင်စားတဲ့ဒီမြေကြီးဘိမှန်ကိုစောက်မလားမိမိကိုဒီဥတော်ဒီဘုရားသခင်တင်စိတ်မဲ့ဒီဘိမှန်ကိုစောက်မလားအဲ့တော့တင်းမှာပိုက်ဆံရှိတယ်အဲ့တော့အဲ့ဘုရားသခင်မစောက်ချင်တဲ့ဘုရားသခင်ဖြိုပြက်မဲ့ဘိမှန်တော်ထဲမှာတင်းရှာထားတဲ့ချွေးနှင်းစာလေအဲ့ဒီငွေကြီးကိုအဲ့မှာစိုက်မလားတော်ဘုရားသခင်နှစ်သက်တော်ဘုရားသခင်တိမ့်ဆဲမဲ့ဒီဗိမာန်တော်ထဲမှာလှုပ်ဆောင်တဲ့ထဲမှာတင်ဆိုင်မလားတင်ကျွေးလေဆက်ပြောတာရှင်းရလေးပဲဘသူ့ကိုမှဆရာဟွာလည်းမပြောမြူလည်းမဆွဲဘူးထိုးလည်းမချဘူးဟုတ်တယ်ဘုရားသခင်မနှစ်သက်လို့ဘုရားသခင်ဗိမာန်တော်ကိုဖျက်ခိုင်းတာလူတွေစောက်တဲ့ဗိမာန်တော်ကိုဘုရားကလုံးမရှိဘူးသူကိုယ်တိုင်သူ့ရဲ့ဝိညာဉ်တကူအပြင်ဝိညာဉ်တော်တော်အပြင်သူတည်ဆောက်နေတယ်ဘယ်တဲ့မှာဒီတဲ့မှာအခုဆရာတို့ဘာလုပ်နေရလဲဗိမာန်တော်လိုက်တိဆောက်နေတာလူတွေကဗိမာန်တော်ဆိုဘယ်နိုင်ငံဘယ်မြို့မှာဟောဘယ်အဆောက်အဦမှာဘလို့ကြီးဘလို့ဘယ်ချာအကျေဘလောက်လဲလူဘလောက်ဆက်တယ်သူတို့အဲ့ဗိမာန်တော်ဘာသိရဲ့
အဲ့ဒါကြံခဲ့ပြီအဲ့ဒါကြောင့်ဆရာမြဲပြောနေဝင်းကြီး upgrade လို့ upgrade လို့ဆရာပြောနေကြားလာပြီဆရာအခု short ပြောနေတာ okay ဆရာအခုဒီ live မှာလွှင့်နေတယ်ပြောနေတာတွေကြီးဆရာအဆင့်ကိုအများကြီးနှိပ်ပြီးပြောနေတာဆရာပြောရင်လူတွေမလိုက်စားနိုင်ဘူး okay အဲ့ဒီအဆောက်အဦးနဲ့အခုဘိမ့်မှန်တော့အသက်ဖွင့်နေလို့နောက်ဖွင့်အောင်မယ်ဆိုအဲ့ဒါတွေကိုဖျားခင်လုံးဝမလို့ကျွန်တော်ဆရာအပြတ်ပြောမယ်ဒီချိန်မှာလုံးဝမလို့ချင်းဘယ်ဆရာကြီးနဲ့ပဲဖွင့်ဖွင့် no ဘုရားသခင်ကမိမိကိုယ်တည်းဒီဘိမ့်မှန်တဲ့မှာဘုရားသခင်စီစောက်ချင်တယ်ဟာလေလုယာအဲ့ဒါကြောင့်မို့ဆရာပြောချင်တယ်ဘုရားသခင်ကမိမိဒါဝိတ်တဲတော်ပြန်စောက်မယ်ဆိုဟိုတဲပဲမမြင်နဲ့ဒါဥပမာပေးတာဒီတဲကိုပြန်စောက်ချင်တာ okay ဒါကြောင့်ဒီတဲတွေကိုတီစောက်နေတဲ့နော် ministry တွေနော်ပျောက်ဆုံးဝိညာဉ်တွေလမ်းလွဲဝိညာဉ်တွေပြီးတော့ဘာဖြစ်လဲဒီတဲတွေကိုပြန်စောက်နေတဲ့နော်ဘုရားလူတွေလှုပ်ဆောင်နေတဲ့ ministry ဒီလိုဘုရားလူတွေမှာစိုက်ပျိုးပါစိုက်ပျိုးပါအဲ့ဒါကဘုရားသခင်နှစ်သက်တော်ရာဖြစ်တယ်ထာဝရကိုပါပွားမှာဖြစ်တယ်ဒီအကြောင်းအရာကိုပြောတဲ့အခါမှာမိသားစုဝင်တယောက်ကထောင်ငိုတယ်ပေါင်းငိုရတယ်ဆရာပြောတဲ့စကားကတဲ့ဘုရားစကားဖြစ်တဲ့တွေ့သူ့နှလုံးမှာမခံနိုင်ဘူးထားပြီးကြေကွဲတာပြောပါပြောလဲဆိုကျမမြောင်များစွာပတ်စံတွေကိုကျမမလိုတဲ့နေရာမှာတဲ့ကျမသွားလှူပေးခဲ့တာအရန်ခစားရတယ်အခုချိန်မှာအေးမှတ်ထားပါနောက်ဆုံးပြောမယ်နောက်ဆုံးပြောမယ်ဖျားသခင်နှစ်သက်သောနေရာမှာမဆိုင်ပြောရင်စိုက်ပြောတဲ့နေရာလွဲရင်ကောင်းကြီးမဖြစ်တဲ့ဖြစ်အမင်္ဂလာပြန်ဖြစ်မယ်ဒီစကားလေးနဲ့ဆရာဆုံးသတ်ခြင်းတယ်ဖျားသခင်နှစ်သက်တဲ့နေရာမှာမဆိုင်ပြောရင်တင်တို့စိုက်ပြိုးခြင်းရာအလုံးကအမင်္ဂလာပြန့်ဖြစ်တယ်။ဒါကြောင့်ခြေတော်မြတ်ရောက်စီတိုင်းဖျက်ဖျားကဘာပြောလဲဥပမာပေးတယ်။ပျက်စီးနေဒါဝိတ်ဤတဲတော်ငါပြန်တိဆောက်မယ်ဆိုတီတဲမှာဖြစ်တယ်။ပြိုပြက်နေတယ်ပြိုပြက်နေတယ်။ဘာသာရေးလူမျိုးရေးနိုင်ငံရေးရှိမြရေးနေတယ်ပျက်စီးနေဒီဘိမ့်မှာတော်ဖျားကပြန်တိဆောက်ချင်ပါလေ။ဒါကြောင့်ခြေတော်မြတ်ရောက်စီတိုင်းဒီမက်ဆေ့ချ်လေးကြားတဲ့အခါမှာတင်တခုရှေ့နေမှာခဏလေးဒူးထောက်ရအောင်။ဟာလေလုယာခဏလေးဖျားသခင်ကိုခရစ်ကြောင့်ဆုတောင်းပေးခြင်းနဲ့ဟာလေလုယာဖျားသခင်ကြောင့်တော်နာနဲ့ပြန်လာရအောင်ဟာလေလုယာဟာလေလုယာဖာဖျားရှင်ကိုတော်ယေရှုတင်တယ်နေဖျားရဲ့ယေရှုတော်ကြောင့်ကိုတော်ရှင်ဖျားတော်ကျွန်တော်မျိုးတို့ဒီနေ့ကောင်းမှုစွာကိုတော်ရှင်ဖျားအသက်ရှင်ခြင်းတွေယေရှုတင်တယ်ကျွန်တော်ကျမတို့မသိပဲနဲ့ကိုတော်ရှင်ဖျားလွယ်မားစွာဖြင့်ကိုတော်ရှင်ဖျားဘယ်ထဲမှမသိပဲနဲ့အသက်ရှင်ခဲ့ရတဲ့အရာဒီအိုးတကယ်စစ်မှန်တယ်ဖျားရဲ့တိဆောက်ခြင်းကိုမရပဲနဲ့โอ้กรอชินพยาดินี่ဖြတ်တန်းနေရတဲ့ဘဝလေးโอ้กรอชินพยาရဲ့ဘယ်နဲ့ဘိမှန်တော့ဘယ်နေရာကအစ်မမသိဘဲနဲ့အဲ့ညာမှာပါဝင်ခဲ့ခြင်းတွေပေးလူခြင်းတွေအရာအားလုံးတဲ့ဝန်ချတောင်းမှာပါလေဒီနေ့ဆိုင်ဝิญญတော်ဘုရားဝิญญအစ်စ်โอ้กรอชินพยาမြင်စီကြားစီတဲ့အရာတွေကျေးဇူးတင်တယ်ဒီနေ့မိမိကိုတည်းဟူသောဘိမှန်တော်ကိုဘုရားသခင်မကြခင်သိမ့်ဆဲတော်မှာဖြစ်တယ်ဒီဘိမှန်တော်တွေစိုက်ပျိုးခြင်းလှုပ်ဆောင်ခြင်းအမှုရာကန္တာတွေမှာပဲပါဝင်အသုံးတော်ခံအစေခံသောတာမီးရောက်စီတိုင်းဖြစ်စီဖို့အတွက်ခုကောရှင်ပြဒီနေ့ဒီထဲမှာဟိုနှိတ်ချခြင်းနဲ့ဒီနေ့ဆူတောင်းခံတဲ့သာသမီတွေဘောဝิญญတော်ဖျားခုပင်ခုတော့တကောတော်ကိုဆင်လွတ်လေအဩဝေသူတို့တက်တာကိုပြောင်းလဲခြင်းဖြစ်စီပါသူတို့တက်တာတွေမှာကောရှင်ပြဒီနေ့လွဲမသွားအသက်ရှင်ခဲ့တဲ့ပေးလူခဲ့တဲ့ຢာတွေအားလုံးနဲ့ဝန်ချထောက်မှာပါလေမှန်ကန်တဲ့နေရာမှာစိုက်ပျိုးတတ်သောပါဝင်တတ်သောအသက်တာကိုစက္ကပ်စိုက်သူကောရှင်ပြဟိုအသက်ရှင်သောစက္ကပ်ပြီးတတ်ချွန်သာသမီတွေဖြစ်စီတော်မူပါဟာလေလုယာကိုတော့ယေရှုတင်တယ်ဒီနေ့ပေးတဲ့ message အတွက်ယေရှုတင်တယ်ဘာပြားရှင်ကတော့ကျေးဇူးတော်ဒီနေ့ဒီ live ထဲမှာဝင်ရောက်တဲ့သာသမီယောက်ျောင်ယေရှုနာကောင်းကြီးပြေးတယ်။ဟိုနားတော်နဲ့သာသမီယောက်ျောင်ယေရှုနာကောင်းကြီးပြေးတယ်။ချိန်တိုင်းတရာသီသီကတော့လို့သူစကပ်ပါလေ။မကြမ်းပါတဲ့သူကိုယေရှုနာကြမ်းမှာကျုံစေလို့ပါလေ။မလွတ်မြောက်တဲ့သူကိုယေရှုခရစ်တော်ပြိုင်နာလွတ်မြောက်ချုံစေလို့ပါလေ။ကျေးဇူးတော်ပေါ့ချီးမွမ်းတဲ့ခရစ်တော်ပြိုင်နာမတော်၌ဒီ live ထဲမှာဝင်လာတဲ့သာသမီယောက်ျောင်ကောင်းကြီးပြေးလို့နောက်မှာဝင်လာတဲ့သာသမီအယောက်စီတိုင်းကိုခရစ်တော်ပြိုင်နာမတော်၌ကောင်းကြီးပြေးစကပ်နဲ့ဆုတောင်းကြပါသည်ဖာပြားခင်။အာမင်အာမင်